မြန်မာနိုင်ငံရှိနှစ်ချောင်းတွေပေါ်မှာတည်ဆောက်မဲ့အကြီးစားရေအားလျက်စစ်စီမံကိန်းတွေအပြင်ဆက်ရံတရားကြီးတွေနဲ့ရွှေတူးဖော်မှုတွေကမြေဝန်ဒေတာရှိတဘာဝပတ်ဝန်းကျင်နဲ့ပီတူတွေအတွက်စူးကျူးတွေရှိနေတယ်လို့အဖီဖီဆိုင်ရာမြစ်ချောင်းများနေမှာမြစ်ချောင်းများလေလာစောင့်ကြည့်တူတွေကဆိုပါတယ်လက်ရှိကချင်ပြည်နယ်ထဲမှာလည်းအေယာဝတီမြစ်လေအထိရွှေတူးဖော်မှုတွေကြောင့်မြစ်လေမှာတဲတောင်တွေထိုးတဲ့အခြေအနေတွေဖြစ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်အီယဝတီမြစ်ပေါ်ကမြစ်စုံနဲ့အနီးတစ်ဝိုက်မှာရွှေတူးဖော်မှုတွေကြောင့်အီယဝတီမြစ်ထဲကတဲတောင်ပြင် area ပုံမိုကျပြန့်လာပြီးရေလမ်းကြောင်းပြောင်းလဲမှုတွေရှိနေပြီလို့ဒေတာအတွင်းကကချင်ပြည်သူတယောက်ကပြောပါတယ်။ဟုတ်ကဲ့ဒီဘက်ကူးလို့တောင်မရမလို့ဖြစ်နေဒီကံလေအီယဝတီမြစ်ကလည်းအဲ့လိုမျိုးဖြစ်သွားအဲ့ဒါကလည်းတုံးလေးစီသူကရွှေတူးတာညားလာတော့သူကအေးတောင်ပြင်ညားသွားတယ်။ရေလမ်းကြောင်းတွေဝဲသွားတယ်ဆိုတာအဲ့ဒါပဲပေါ့။လက်ရှိမှာဗလမင်းထေမြစ်ကူတတာအထက်ရှိအေယာဝတီမြစ်ရိုတချောင်းနဲ့မြစ်စုံအထက်မရိခချောင်းနေရာတွေမှာလုပ်ငန်းရှင်တွေကစက်ကြီးတွေနဲ့နှင်းညမပြတ်ရွှေတူးဖော်ရာတွေကိုလှုံ့ဆော်နေကြတယ်လို့မြစ်ကြီးနာမြို့ခံတွေကပြောပါတယ်စစ်တပ်ကအာဏာမသိမ်းခင်အချိန်မှာအေယာဝတီမြစ်ရိုတချောင်းရွှေတူးဖော်မှုတွေရှိခဲ့ပေမဲ့လည်းအခုလောက်မစိုးရခဲ့ဘူးလို့ဒေသခံတွေကပြောပါတယ်2021ခုနှစ်အာဏာသိမ်းမှုနောက်ပိုင်းမှာစက်ရံတရားကြီးတွေနဲ့တရားမဝင်ရွှေတူးဖော်မှုကပုံမှုများပြားလာပြီးဘူတာအုံစွန်ဘရာဘောအစရှိတဲ့ဒေသတွေအထိရွှေတူးဖော်နေကြတယ်လို့ပြောပါတယ်အခုဒီ2021နောက်ပိုင်းဒီအာဏာသိမ်းကြီးရဲ့နောက်ပိုင်းကျတော့အဲ့လိုမဟုတ်တော့ဘူးတိုက်တယ်လို့လုံနေကြတယ်ကန္နတီရောကုံရောမြေပြညီရောမြချောင်းအင်းအိုင်တခုမှကြံတော့ဘူးအူမာချူချူလာတယ်အဲ့ဒီဘာလို့ပူမာချူလာလဲဆိုရင်တော့ဒီရံပြားကြီးနဲ့ချူလာအူချူလာတယ်မိစုံရဲ့မိစုံရဲ့အထက်နားမှာကျွန်တော်ရှိသေးတာဒီ ESC ကိုတူတာ ESC ကိုတူရဲဆိုတာသူကဘက်ကောရီနဲ့စက်ရံပြားကြီးနဲ့ကျွန်တော်ရတော့မမြင်ဘူးနော်အရန်ကြီးမာတဲ့ခက်ကြီးနဲ့ရံပြားကြီးနဲ့အဲ့လိုမျိုးနည်းနေတယ်ရွှေတူးဖော်မှုတွေကြောင့်အီယာဝတီမြစ်ရေခန်းချောက်လာနေတဲ့အပြင်ရေအယောင်ပါပြောင်းလာတဲ့အတွက်မြစ်ကိုအမိပြုပြီးရှာဖွေစားတောက်နေကြတဲ့ဒေသခံတွေအတွက်အခက်အခဲကိုပိုဖြစ်စေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2020ခုနှစ်အရှိတ်ပိုင်းမှာပီတူတွေအနေနဲ့အီယာဝတီမြစ်ထဲငားရှာကြတဲ့အပြင်မြစ်ကမ်းဘေးမှာလည်းစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်ကြသလိုမြစ်စုံအထက်ကဒေသခံတွေကတောက်သုံးရည်အဖြစ်အသုံးပြုခဲ့ကြပေမဲ့လည်းအခုခါမှာအလွန်ကျွံရွှေတူးဖော်မှုတွေကြောင့်မြေရည်ခန်းချောင်းမှုနဲ့ရေအယောင်ပြောင်းလဲလာလို့မြေရည်ကအသုံးပြုလို့တောင်မရတော့ဘူးလို့ပြောပါရယ်2021ခုနှစ်နောက်ပိုင်းမှာတရားမဝင်ရွှေတူးဖော်မှုတွေပုံမှုများပြားလာပြီးရွှေတူးဖော်သူတွေအများစုကလည်းစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရဲ့ခွင့်ပြုချက်ကိုရယူလုံဆောင်နေတယ်လို့တချို့ကဒေသတွင်းရှိအာဏာရှိသူတွေရဲ့ခွင့်ပြုချက်တွေရယူပြီးလုံဆောင်နေတယ်လို့ပြောပါရယ်အဲ့ဒီထဲမှာကချင်လူမျိုးလုပ်ငန်းရှင်တွေကလည်းအဓိကပါဝင်ပတ်တက်နေတယ်လို့ဒေတာခန့်တွေကဆိုပါတယ်